မိတ်ဆွေတို့ထဲမှာချစ်သူဒါမှမဟုတ်အိမ်သူတတ်ထားဇနီးမယားကိုတခွန်းမကြံဟုတ်ကဲ့လို့ပြန်ပြောနေသူတွေပါခဲ့မယ်ဆိုရင်တော့ဒီကိစ္စအတွက်ထွေထွေထူးထူးခံစားမနေပါနဲ့တော့မိတ်ဆွေတို့တွေမကပါဘူးတချို့သောကဘာကျော်ဘောလုံးသမားကြီးတွေလည်းမိမရှိခိုးသွားမကြိုးဆိုပြီးတော့ဟုတ်ကဲ့ခဲ့ရတာတွေရှိနေလို့ပါအထူးသဖြင့်လားဆောင်ငွေပို့ရနိုင်မဲ့အသင်းပြောင်းရွှေ့ကိစ္စမျိုးမှာတော့မင်းလေးစိတ်တိုင်းကျမင်းလေးသဘောပါချစ်လေးဆိုပြီးတော့မိမကမပြောင်းခိုင်းလို့ကောင်းမြန်ခဲ့ကြတဲ့ကစားသမားကြီးတွေရှိနေပါတယ်သူတို့တွေကဘယ်သူတွေလဲဆိုတာဒီဗီဒီယိုလေးမှာပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်1ကတော့ Thomas Müller ပါပထမဆုံးတစ်ယောက်ကတော့ Germany နဲ့ Bayern Munich တို့ရဲ့တိုက်စစ်မှုကြီး Thomas Müller ဖြစ်ပါတယ်သူကတော့မိမဖြစ်သူရဲ့လက်ဆောင်ထက်လာတဲ့မျက်ဆောင်တစ်ချက်ကြောင့် Manchester United စီပြောင်းရွှေ့မဲ့ကိစ္စကိုဟတ်ချလောင်းဆိုပြီးဖျက်ခဲ့တာပါ2015ခုနှစ်မှာ United နီးပြကြီးဖြစ်ခဲ့တဲ့ Louis van Gaal တယောက်သူ့အသင်းရဲ့တိုက်စစ်ကို Polish တင်နိုင်ဖို့အတွက် German သားကြီးကိုနှစ်ကြိမ်တိုင်ကမ်းလှမ်းခဲ့ပူပါတယ်ဒါပေမဲ့ Manchester မှာမနေချင်ဘူး Munich ကိုပဲကြိုက်တယ်ဆိုတဲ့မိမဖြစ်သူကြောင့်နှစ်ကြိမ်စလုံးညှင်းပယ်ခဲ့တဲ့အတွက်ပေါင်84သန်းနဲ့ပြောင်းရွှေ့မှုကြီးဟာနှိပ်ထိတန်ခဲ့တာပဲဖြစ်ပါတယ်နံပါတ်1 Moro Icardi ပါဒုတိယတယောက်ကတော့မိမစကားမြေဝဲမကြနားထောင်နေနေရမှာမြန်ရစာတွတ်ပီကတော့အရှုံးပေးရမယ်မော်ရိုအိုက်ကာဒီပဲဖြစ်ပါတယ်ဘယ်အသင်းမှသွားကြရမယ်ဘယ်အသင်းကတော့ရောင်လို့တောင်ခြေဦးလဲစရာမလိုဘူးလာစာဘလောက်တောင်ပြီးရင်ဘဏ္ဍာကိုပဲသွင်းစတာတွေကိုသူ့ရဲ့မယားကျော်လေးဖြစ်တဲ့ဝန်ဒါအိုက်ကာဒီကပဲချက်လဲနေခဲ့တာဖြစ်ပါတယ် PSG အသင်းမှနေရာမရဖြစ်နေခဲ့တဲ့အိုက်ကာဒီကိုရင်းနှံတိုက်ကြီးတွေ့ပြီးတော့နေချင်းညာချင်းလက်ဖျားငွေတီးသွားခဲ့တဲ့ Newcastle အသင်းကခွာယူခြင်းခဲ့တာပါဒါပေမဲ့အေဂျင့်တစ်ဖြစ်လဲမိမဖြစ်သူရဲ့မျက်နှာတစ်ချက်အမဲမှာကျုံးလှဲခဲ့ရတာကြောင့်ကမ္ဘာအချမ်းသာဆုံးအသင်းကြီးရဲ့တန်းစင်းဆုံးတိုက်ပွဲမှာလိုက်ပွဲမဖြစ်ခဲ့ရတာပါနံပါတ်3 Oliver Giroud တက်တဲ့အမြောက်မိမစကားနားထောင်သူကတော့လက်ရှိကမ္ဘာကျော်တိုက်စစ်ကစားသမားတွေက underrated အဖြစ်ဆုံးကစားသမားကြီးဖြစ်တဲ့ Oliver Giroud ပဲဖြစ်ပါတယ်။ကစားခဲ့တဲ့အသင်းတိုင်းနဲ့အောင်မြင်မှုတွေရယူနိုင်ခဲ့တဲ့ဘောလုံးမင်းသားကြီးကို Everton အသင်းနီးပြကြီး Sam Allardyce က2018ခုနှစ်မှာ Marseille ဒေသစီခွာယူခြင်းခဲ့တာပါ။ဒါပေမဲ့မြောက်လန်ဒန်ကနေမထွက်ခွာခြင်းခဲ့တဲ့ဇနီးဖြစ်သူရဲ့ဆန္ဒကိုမငြင်းဆန်နိုင်တာကြောင့်နေရာမရဖြစ်နေတဲ့ Arsenal အသင်းမှာပဲကြိတ်မိတ်ပြီးတော့နေခဲ့တာပဲဖြစ်ပါတယ်။နံပါတ်4ကတော့ Lewandowski ပါ။နောက်ထပ်တူကတော့ England Club Blackburn အသင်းစီပြောင်းရွှေ့ဖို့လုပ်ခဲ့ပြီးမှ Ireland ကမီးတောင်ပေါက်ကွဲမှုကြောင့်ပြောင်းရွှေ့မှုပြတ်ပြဲခဲ့ရဘူးတဲ့။လက်ရှိကမ္ဘာအကောင်းဆုံးတိုက်စစ်မှုတွေထဲကတူဖြစ်တဲ့ Bayern Munich star Lewandowski ပါ။သူကတော့ Paris မြို့ပေါ်ကရေနံတွင်းကြီးဖြစ်တဲ့ PSG အသင်းထံပြောင်းရွှေ့မဲ့ကိစ္စမှာမိမဖြစ်သူရဲ့တားမြစ်မှုကြောင့်ပြတ်ပြဲခဲ့ရတယ်လို့သတင်းတွေထွက်ခဲ့တာပါ။ဒီသတင်းတွေနဲ့ပတ်သက်ပြီးတော့ Lewandowski ကတော့ပြင်သစ်ကကလပ်နဲ့လက်မှတ်ထိုးဖို့အခွင့်အရေးရှိခဲ့တာတော့ဟုတ်ပါတယ်။ဒါပေမဲ့ကျွန်တော်မိမက Paris မသွားခြင်းလို့အဲ့ဒီကိစ္စမဖြစ်ခဲ့ဘူးဆိုတာကတော့ယူလွန်ပါတယ်ဆိုပြီးတော့ချက်ချင်းပဲဖြစ်ရှင်းခဲ့ပါသေးတယ်။နံပါတ်5ကတော့ Ramos ပါမိမကြောက်သူများစီးရင်မှာနောက်ဆုံးကနေထက်ချက်မကွာလိုက်နေသူကတော့ဘောလုံးကွင်းထဲမှာဆိုတစ်ဖက်အသင်းတိုက်စစ်မှုတွေကိုဘောလုံးသာကြော်ကျင်ကြော်လူမကြော်စရာဘူးဆိုတဲ့တန်ဋိဌာန်နဲ့အမေချမ်းလိုကြမ်းခဲ့တဲ့နောက်ခံလူကြီး Ramos ပါ Real Madrid နဲ့ Spain လက်ရွေးစင်အသင်းတွေရဲ့ကံတော်ဝင်ကံစင်မှုကြီး Sergio Ramos တရားယခုနှစ်နွေရာသီမှာတော့ Spain မြို့တော်ကိုစွန့်ခွာပြီးတော့ပြင်သစ်မြို့တော်ကိုခြေချခဲ့တာလူတိုင်းပဲသိပြီးဖြစ်မှာပါအဆိုပါကိစ္စတွေဖြစ်မလာခင် Manchester United အသင်းကသူတို့စီလာခဲ့ဖို့ဖိတ်ခေါ်ခြင်းခံခဲ့ရပါသေးတယ်။ဒါပေမဲ့ Manchester များဘာလို့ဖို့သွားမှလဲဆိုတော့ဇနီးဖြစ်သူရဲ့နှက်ခမ်းစုမှုကြောင့်ပြင်သစ်ဘက်ကန်ကိုလက်လန်းသွားခဲ့ရတာပဲဖြစ်ပါတယ်။